မင်္ဂလာပါဗျမုံမီကြီးတွေတအားလာတဲ့ခိုလန်းခေးစီကိုတွားကြအောင်နော်မုံမီကြီးတွေကိုတည်တည်ချာချာမြင်အောင်မုံငင်အရောက်သွားခဲ့ပေမဲ့လမ်းမှာသွားတဲ့လူကတအားများတယ်နဲ့ကားရန်ပိတ်နေတာနဲ့တင်ကို3နာရီလောက်ကြာသွားတဲ့အတွက်နေ့လည်ရတော့မဟုတ်ပေမဲ့ညဘက်မှာလဲစလိုင်းမီးရဲ့ကြားထဲမှာလှနေတဲ့မုံမီကြီးတွေကိုအခုလိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ညဘက်ဆိုလဲလူတွေအရင်အများကြီးနဲ့လှတော့လှနေတော့မှာပဲဗျဘိုက်တွေလည်းစားနေပြီမို့လို့ street food ဆိုင်တွေဘက်ကိုသွားကြအောင်နော်တရုတ်ဆိုင်တွေဂျပန်ဆိုင်တွေနဲ့ဒီမှာလာမန်ဆိုင်တွေကတော့တော်တော်လေးကြိတ်ကြိတ်တွေ့ပြီးတော့ဒီခါရာကဲတွေကတော့ကျွန်တော်အကြိုက်ဆုံးပဲဗျအမှကျွန်တော်ဘိုက်တာစားနေတဲ့အရာကျုပ်ကြောင်တစ်ခုမှစားလိုက်ပါတယ်တော်တော်ကောင်းကျွန်တော်ကတော့အဲ့ဒီညမှာစားခဲ့တယ်အဲမှာအဲ့ဒီဟာကိုကြိုက်ဆုံးတယ်ချောင်းရှေ့ရဆိုတော့ပြီးသွားတော့သူ့ဘေးကကလေးရရှိတယ်ကျွန်တော်တာကိုကတော့မပန်းဖြစ်ပဲတာကိုရကီမှာကျွန်တော်တာကိုရကီတဘူလောက်မှာပြီးတော့စားတယ်မှာတော်တော်လုံးကြီးကြီးတယ်ဗျကျွန်တော်စားဖို့မှတာကိုရမှာအဲ့ကောင်ကြီးအကြီးဆုံးတော်တော်ကြီးရမှာကျွန်တော်လိုပါဇက်ပြဲလိုတော့မှပဲမကြည့်တယ်ပါဇက်ထဲကိုကြည့်တယ်မှာဘုံဖောင်းကားအားပြဲတယ်လိုတော့မှအဲ့ဒါဘိုက်ကမတင်းတိမ်နေတော့အဲ့ဒါကျွန်တော်မှာ cheese hot dog မှာကိုက်ဆွဲလမ်းရှီတော်ကြိတ်ပါတယ်ဆိုတဲ့လူတွေစားတဲ့နယ်လို့ထင်တယ်မှာရှီမကြိတ်ပါတယ်ဆိုတဲ့သူတွေမှာစားပါမကြည့်ပါရှီတာမှနည်းနည်းနှုံးရှီတာမဟုတ်မိုးထီအောင်ရှီပြပြုတ်ကြမလို့မလို့တော်ရှီတာဗျာရှီတာမှဒုတိယတစ်ခိုက်ကတော့အဲ့လိုမရှိတော့ဘူးလေနော်တခါလို့ရှင်တော့ပေါ့အဲ့ဒါကျွန်တော်မြန်မာပြည်ကဖုတ်လိုက်ကိုလွမ်းနေတာနဲ့မပြောင်းမိုးဖုတ်တွေဝယ်ပြီးတော့စားလိုက်ပါသေးတယ်သူကဒီတိုင်းပဲပြောင်းမိုးဖုတ်ပြီးသားကိုစားလေးဖြူပြီးတော့ထည့်ပေးလိုက်တာပဲဆိုးတော့မဆိုးပါဘူးဈေးကမြန်မာပြည်ထက်တော့ပိုကြီးတာဗျ။ကျွန်တော်လိုငဖောင်ရုံးနဲ့ဂျပန်အစင်လေးရှူသားပါ။အမိုက်ကောင်နဲ့အိုနီဆန်နဲ့ခနန်းလာကင်းမွန်လာရေပွဲလာနဲ့ကိုနဲ့မဆိုင်နဲ့မြင်ရက်ပြီးမြင်ကြွပါတော့ဆိုတာနဲ့အားနဲ့ကျွန်တော်ကင်းမွန်ကင်းထားတဲ့ဟာတစ်ချောင်းဝယ်စားလိုက်ပါလေ။ချစ်စရာကောင်းတဲ့ကော်ဖီဆိုင်လေးမှတွေ့လို့ကျွန်တော်ရာသီဥတုလည်းအေးနေတာနဲ့ဘီယာလည်းမတောက်ချင်တာနဲ့ပဲကော်ဖီပူပူလေးဝယ်ပြီးတော့တောက်လိုက်ပါသေးတယ်။ဘာမှ4-5-6ခုတော့မလုပ်ဘူးနော်ကော်ဖီတစ်ခွက်ဆိုရပြီ။ကဲလောက်ပဲကျွန်တော်ရဲ့ခီးစဉ်အဆုံးသတ်ပါတယ်ဗျအားလုံးလည်းခိုလန်းခေကိုသွားမယ်ဆိုရင်စောစောလေးထွက်ပြီးတော့တွားကြပါလို့ကြံပေးပါတယ်ဘိုင်ဘိုင်